မင်္ဂလာပါရှင်ကိုချင်းကစားပြီးဇလန်တရင်ဌာနရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရောင်းမယ်ဒူမီတနံမှာစတင်ခဲ့တဲ့မြိုင်မြို့နယ် Royal Brother Defense Force အဖွဲ့ဟာစနိုက်ပါလက်နက်ထုတ်လုပ်နိုင်ပြီဆိုတဲ့သတင်းကိုပထမဆုံးတင်ဆက်ပေးပါမယ် စကိုင်းတိုင်းမြောင်မြို့နယ်အခြေစိုက်တော်လှန်ရေးတပ်ဖွဲ့ဖြစ်တဲ့ Royal Brother Defense Force RBDF ကစနိုက်ပါတပ်နဲ့ထုတ်လုပ်အောင်မြင်ခဲ့တယ်လို့သိရပါတယ်။မီတာ600กว่าဝေးကိုဖြစ်ကပ်နိုင်တဲ့ဂျင်9000ထုံစနိုက်ပါအမျိုးအစားဖြစ်ပြီးလက်ရှိလေးလက်ထုတ်လုပ်ထားပြီဖြစ်ကြောင်းမြင့်ကြံအခြေစိုက်မြင့်ကြံ9 ကုန်ကြမ်းပစ္စည်းတွေစုံလို့ရှိရင်တလက်ကို2ပတ်လောက်အချိန်ပေးပြီးထုတ်နိုင်တဲ့ကုန်ကြစရိတ်ကတော့တလက်ကို9သိန်းဝန်းကျင်ပါအခုတော့လေးလက်ထုတ်လုပ်ထားပြီးပြီလို့ Royal Brother Defense Force တာဝန်ရှိသူကပြောပါရယ်2021ခုနှစ်ဇွန်လကစတင်ကမြောင်မြို့နယ်ပြည်သူ့ကာကွယ်ရေးနဲ့လုံခြုံရေး CDSOM အနောက်ပိုင်းတိုက်ခိုက်ရေး 005 အဖွဲ့အဖြစ်ဒူမီလက်နက်နဲ့စတင်တော်လှန်ခဲ့ရာလက်ရှိ Royal Brother Defense Force အဖြစ်ယက်တီကအစစ်မြစ်စနိုက်ပါကိုကိုယ်တိုင်ထုတ်လုပ်နိုင်ပြီလို့သူကဆိုပါတယ်အခက်ခဲတွေကတော့အများကြီးပဲကျွန်တော်တို့အဖွဲ့ကအညာသားတောင်သူတွေဆိုတော့မိဘပိုင်လဲရာတွေကိုရရစေးနဲ့ပေါင်နှံရောင်းချပြီးတော်လှန်ရေးခရီးကိုဆက်ခဲ့တာပါစတင်တော်လှန်တုန်းကဒူမီနဲ့ပဲစခဲ့တာမောင်းပြန်တလက်တောင်မှမရှိခဲ့ဘူးလို့သူကဆိုပါတယ်လက်နက်ကင်လန်းစဉ်ရွေးချယ်ကစစ်အာဏာရှင်ကိုတော်လှန်စကလက်နက်တနက်တွေနဲ့တော်လှန်ရင်မရှိနိုင်လို့ပြေးလွှားရှောင်တိန်ကြရာစိတ်ဓာတ်ကျဆင်းရမှုတွေရှိခဲ့တယ်လို့ဆိုပါတယ်ဒါပေမဲ့မတရားမှုကိုတော်လှန်ရမှာတက်ဆွမ်းနိုင်တယ်လို့မှန်မှန်ကန်ကန်လုပ်ဖို့လိုအပ်ကြောင်းလက်နက်ရှိမှတော်လှန်မယ်ဆိုရင်လက်ရှိအနေအထားအထိရောက်လာနိုင်စရာမရှိဘူးဆိုတဲ့ခေါင်းဆောင်တွေရဲ့စိတ်ဓာတ်မြင့်တင်ပေးမှုကြောင့်စစ်ကောင်စီကိုတာဝေးပြစ် short tight drone တွေနဲ့ပြန်ပစ်နိုင်တဲ့အနေအထားရောက်လာတာဖြစ်ကြောင်း Royal Brother Defense Force ခေါင်းဆောင်ကပြောပါတယ်ရဲဘော်တွေလည်းလက်လုံးနဲ့ဆိုတော့လုံးချင်တလောက်လုံးဝရတဲ့အခါမျိုးမှာစိတ်ဓာတ်ကျတာတွေရှိတာပေါ့ရှိတာလေးရောင်းချပြီးဝဲတဲ့မောင်းပြန်လေးတွေလည်းဆုံးရှုံးခဲ့ရတယ်မတရားမှုကိုတော်လှန်တဲ့နေရာမှာကိုလုံးနိုင်တလောက်ကိုမှန်မှန်ကန်ကန်နဲ့လုပ်ဖို့ပဲလိုအပ်တယ်။ပြီးတော့ဒီရှိမှာဘာလို့လဲဆိုတော့ချီရောင်းလာလို့ရတယ်ရှိရတယ်။အားမရှိတဲ့အဲဒီမှာဘာလို့လဲဆိုတော့ပလဲမျိုးနယ်ဂျင်းနင်ကြီးချင်းရွာအနီးတိုက်ပွဲမှာစစ်သား15ဦးထံမှနေတေဆုံးတဲ့တရင်ကိုဆက်လက်တင်ဆက်ပေးပါမယ်။စကိုင်းတိုင်းပလဲမြို့နယ်ဂျင်းနင်ကြီးချင်းရွာအနီးမနေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာအကြမ်းဖက်စစ်သား15ဦးထပ်မံနေတေဆုံးခဲ့ကြောင်းမြန်မာတော်ဝင်နဂါတပ်တော် MRDA တပ်ဖွဲ့စီကသိရပါဗျ။ဩဂုတ်လ9ရက်နနက်9နာရီခန့်ကပလဲမြို့နယ်ဇီးဖြူကုန်းပြူရွာမှအင်အား89ဦးနဲ့ထွက်လာတဲ့အကြမ်းဖက်စစ်ကောင်စီလက်အောက်ခံစအာရ906ခမာယ904တက်ရင်တော်မှတက်တာတွေကိုပြည်သူ့ကကွယ်ရေးတပ်ဖွဲ့ဝင်တွေကဂျင်းနင်းကြီးကျေးရွာ၊ကြောင်တန်းကျေးရွာနဲ့ဆင်ရှင်ကျေးရွာ၃ရွာကြားမှာအသင့်ဆောင်ကြိုတိုက်ခိုက်ခဲ့ရာတက်ဦးမှတက်လာတဲ့အကြမ်းဖက်စစ်သား5ဦးအပါအဝင်10ဦးခန့်နေရာမှာပင်လဲကျတေဆုံးခဲ့တာလို့ဆိုပါရယ်အဲ့ဒီအကြံဖက်စစ်ကြောင်းကိုပြည်သူ့ကာကွယ်ရေးရဲဘော်တွေကမဟာဗျူဟာချက်ချမီတာတရအတွင်လက်နက်ကြီးလက်နက်ငယ်တွေနဲ့ဆက်လက်တိုက်ခိုက်ခဲ့ရာနှစ်နာရီခန့်တိုက်ပွဲကြမြင့်ခဲ့ပြီးအကြံဖက်စစ်သားတွေထက်မှန်ထိခိုက်သေးဆုံးခဲ့တဲ့အပြင်ဝေယုံသုံးကားဖြစ်ပြီးနေ့လယ်17နာရီ15မိနစ်ခန့်မှာတော့အကြံဖက်စစ်ကောင်စီရဲ့တရာဦးလေတပ်မှ A5 Bomber Call Jet Fighter လေယာဉ်ကနေစစ်ကူပုံကျဲပစ်ခတ်တိုက်ခိုက်ပစ်ကူခဲ့ရပါတယ်အဲ့ဒီလိုလေကြောင်းပစ်ကူခဲ့ပြီးတော့မှတေဆုံးတန်ရာရသူတို့စစ်သားအလောင်းတွေကိုတေဆောင်ပြီးဂျင်းနင်းကြီးဂျေးရွာအတွင်းကိုတက်ဆုပ်ပြေးသွားခဲ့ကြတယ်လို့လည်းတွန်လိုင်းရဲဘော်တွေကပြောပါတယ်လေကြောင်းပစ်ကူတိုက်ခိုက်မှုကြောင့်လက်နက်ခဲယံအမြောက်အများကောက်ယူခွဲမရခဲ့ပဲခဲယံအချို့နဲ့အသုံးဆောင်ပစ္စည်းအချို့သာတင်းစီရရှိခဲ့ကြောင်းကျင်းနှင်ကြီးကျေးရွာအတွင်ဝင်ရောက်သွားတဲ့အကြမ်းဖက်စစ်သားများမှာရေဝံပုံးကြီးကြောင်းအတွင်အဓိကတက်ဆွဲထားပြီးဒဏ်ရာရစစ်သားများကိုစေကုကတေဆုံးအလောင်းများကိုတကြိုခဲ့တယ်လို့သိရပါဗျ
အဆိုပါတိုက်ခိုက်မှုကိုမြန်မာတော်ဝင်ငါတက်တော်MRDA နဲ့ခရိုင်တည်ရင်ချောက်MRDA တို့မှပူးပေါင်းတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေဘက်ကအထူးခိုက်မရှိပြန်လည်ဆုတ်ခွာနိုင်ခဲ့ပါတယ်။ဂရင်းနီပြည်နယ်မှာစစ်တပ်ကတိုက်လေရင်တွေနဲ့မာရွင်းဘုံကျဲခဲလို့စစ်သား 12 ဦးသေဆုံးတဲ့တရင်ကိုဆက်လက်တင်ဆက်ပေးပါဦးမယ်။ဂရင်းနီပြည်နယ်မှာအကြမ်းဖက်စစ်ကောင်စီတပ်ကတိုက်လေရင်တွေနဲ့ဘုံကျဲရာမှာ၎င်းရဲ့တပ်အပေါ်မာရွင်းဘုံကျဲမိခဲလို့စစ်သား 12 ဦးသေဆုံးခဲ့ကြောင်းတိုင်းPBS သတင်းကဖော်ပြလာပါတယ်။ဩဂုတ်လ9ရက်နေ့ကစစ်တပ်ကတိုက်လေရင်3စီးနဲ့တိုင်းမြန်မာနယ်စပ်ရှိဂရင်းနီတပ်မတော် KNA KNDF စကားများကိုဘုံကျဲတိုက်ခိုက်ခဲ့ကြောင်းအဲ့ဒီလိုဘုံကျဲတိုက်ခိုက်မှုကြောင့်ဂရင်းနီတပ်သား2ဦးကြာဆုံးခဲ့ရပြီးတပ်သား9ဦးထိခိုက်ဒဏ်ရာရရှိကြောင်းဒဏ်ရာရရှိတဲ့ဂရင်းနီတပ်သားတွေကိုထိုင်းမြန်မာနယ်စပ်ကိုဖျက်ချော်ကာထိုင်းနိုင်ငံထဲမှာစေဝါကူတာမှုခံယူလျက်ရှိကြောင်းသတင်းကဆိုပါတယ်။ အဲ့ဒီလိုစစ်ကောင်စီကဂရင်းနီတပ်စခန်းများကိုလေယာဉ်နဲ့ဘုံကျဲရာမှာ၎င်းစစ်တပ်စခန်းတွေရှိရာကိုလည်းမှာရွင်ကျဲချမိလို့စစ်သား 12 ဦးသေဆုံးခဲ့ပြီးအများပြားဒဏ်ရာရရှိခဲ့တယ်လို့လည်းသတင်းမှာဖော်ပြထားပါတယ်။ဩဂုတ်လ9ရက်နေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲမှာKNU တပ်ဖွဲ့များကဂရင်းနီတော်လှန်ရေးတပ်ဖွဲ့များနဲ့အတူမြန်မာစစ်ကောင်စီတပ်ကိုပူးတွဲတိုက်ခိုက်ပေးခဲ့ပါတယ်။မြန်မာအကြမ်းဖက်စစ်ကောင်စီတပ်ကလည်း ဂရင်းနီတပ်များတင်းယူသွားတဲ့ထိုင်းမြန်မာနယ်စပ်ရှိနေချောင်းဆောင်စခန်းတွေကိုပြန်လည်ရရှိရေးထိုးစစ်ဆင်လျက်ရှိနေပါတယ်။လက်ရှိမှာစစ်တပ်မှစစ်သား 3,000 ထိုင်းလူမျိုးအများပြားဟာလဲစိုးရိမ်စွာနဲ့စစ်ဘေးရှောင်နေကြရပြီးဂရင်းနီဘက်ခြမ်းမှထိုင်းဘက်ခြမ်းကိုစစ်ဘေးရှောင်386ချောက်ဦးထွက်ပြေးတိမ်းရှောင်လာကစစ်ဘေးရှောင်စခန်း9ခုမှာလက်ရှိခိုးလုံနေကြရတယ်လို့သိရပါတယ်။ ဆက်လက်ပြီးနောက်ဆုံးသတင်းအကြောင်းအရာအနေနဲ့နှစ်40ကြာအုပ်ချုပ်ခဲ့တဲ့ဟွမ်ဆန်နေရာတားဖြစ်သူကိုခန့်အပ်မှုကမ္ဘောဒီးယားဘုရင်အတီးပြုတ်ပေးတယ်ဆိုတဲ့နိုင်ငံတကာသတင်းကိုတင်ဆက်ပေးပါမယ်။နိုင်ငံကောင်းဆောင်တွေထဲမှာတက်တန်အရှိဆုံးကောင်းဆောင်တအုပ်အဖြစ်ကမ္ဘောဒီးယားနိုင်ငံကိုနှစ်ပေါင်း40ကြာအုပ်ချုပ်ခဲ့တဲ့ဟွမ်ဆန်ရဲ့တောင်းဆိုမှုကြောင့်ကမ္ဘောဒီးယ
ဇူလိုင်လရွေးကောက်ပွဲတုန်းကဟွမ်ဆန်ရဲ့ CPP ပါတီဟာတောင်ပြိုကမ်းပြိုအနိုင်ရခဲ့ပြီးအောက်လွှတ်တော်အမတ်နေရာ9နေရာကလွဲပြီးကျန်အမတ်နေရာ120ကိုရရှိခဲ့ပါတယ်။ ဒါပေမဲ့အဓိကအတက်အခံပါတီဖြစ်တဲ့ဖျောင်းတိုင်းပါတီကိုမှတ်ပုံတင်မှုနှိစနစ်မှားရွက်နေဆိုပြီးရွေးကောက်ပွဲဝင်ခွင့်မပေးခဲ့လို့နိုင်ငံတကာရဲ့ဝေဖန်မှုများစွာရခဲ့ရတဲ့ရွေးကောက်ပွဲဖြစ်ခဲ့ပေမဲ့ဟွမ်ဆန်ကရွေးကောက်ပွဲအနိုင်ရအပြီး51နှစ်အရွယ်သားဖြစ်သူဒေါက်တာဟွမ်မာနဲ့ဟာမကြခင်ဝင်ကြီးချုပ်ရာထူဆက်ကံမှာဖြစ်ကြောင်းနဲ့သူကပါတီခေါင်းဆောင်အဖြစ်သာဆက်
ဒါပေမဲ့လေလွှတ်တော်အတွင်းအမတ်အားလုံးနိပါဟာ ဒါပေမဲ့လေလွှတ်တော်အတွင်းအမတ်အားလုံးနိပါဟာ CPP ပါတီကိုယ်စားလှယ်တွေဖြစ်လို့ဟွမ်မာနဲ့နိုင်ငံကောင်းဆောင်အဖြစ်ရွေးချယ်တင်မြောက်ခံရဖို့တည်ချာနေပြီဖြစ်ပါတယ်။ဇလန်ရောက်တောင်ရဒီကနေ့နောက်ဆုံးရသတင်းတွေကိုတင်ဆက်လုပ်ပြီးပါပြီ။သောရရှင်ပရိသတ်အပေါင်းဆက်အနာရှင်ဘေးကနေကင်းဝေးကြပါစေလို့ဆန္ဒပြုဆုတောင်းပေးလိုက်ပါတယ်ရှင်။